ကင်းစော့ရယ်ဆိုတာကတော့အခုလောလောဆယ်ရှူတင်လေးလေးခဏအားနေတယ်နားထားရတယ်ပေါ့နော်ဆိုရခါကြတော့ကိုကအချိန်ရလို့ပေါ့နော်အားကစားဆိုတဲ့အတိုင်းအားမှပဲကစားဖြစ်တယ်ပေါ့ဟိုမအားရင်လည်းတစ်ခါခါကြရင်တလားနှစ်လားလောက်ကမစော့ပြုတ်ဒါပေမဲ့မခံရဟိုနေသွားရင်တော့ကိုကတကူလမ်းလျှောက်တယ်လေးချိန်ကန်လေးတော့လုပ်ပါတယ်အခုဒီမှာကြတော့အားနေတော့ဘာပြောဂျင်သွားပြစ်တဲ့ခါကြတော့အတိကဘိုက်ပေါ့နော်ပိုက်ဘယ်လီလေးပါလေးပူရိုက်ရတာပေါ့ဘာလို့လဲဆိုတော့မခံအစာရန်တောင်းကြတယ်အစာမတ်တဲ့ခါကျနေရောညရောအခါကျဂျင်းနေအသေးလဲဆိုပြီးတော့ပြန်အောင်စားတော့တာပဲစိုင်သွားတာလေဂျင်းကနေစိုင်တစ်ခါတန်းသွားတာစားတော့စိုင်ဆိုတော့အဲ့လိုမျိုးဆိုတော့ဘိုက်ကစားတော့ပူတယ်လေပိုက်ပူတော့ဘိုက်ကိုဟိုဘယ်လိုခေါ်မလဲဘယ်လီလေးပါလေးရိုက်နောက်ပြကြတော့မခံတော့အသက်အရွယ်ရလာတဲ့ခါကျတော့အလေးလေးပါလေးနေပါဆော့ရတာပေါ့နော်ဒီရိုးစစ်ကလေးတွေကောင်းအဟုတ်တယ်ဟိုကပေါ့အထူးကတော့လည်းဂျင်းမစော့မနဲ့လည်းမခိုင်နေရောင်းဝါဝါမျိုးတော့မရှိပါဘူးဒါပေမဲ့လည်းကျမရေးရပေါ့အလှပထက်ကျမရေးရလေးရတော့ပုံများပါတယ်ဟောက်ဟောက်သူနဲ့နှစ်ယောက်အတူတူစော့ပြစ်တာပါဂျင်းကတော့သွားရင်လည်းသူပါပါတယ်အဲအထူးကဥခဏနိုင်ရဲ့ထိထိတ်ကဲမခိုင်ရဲ့ပေါ့နော်အဲ့လို family time ကိုအဲ့လိုသွားကြတာများတယ်မခိုင်အရန်ဝါဝါတာမရှိဘူးဆိုပေမဲ့လည်းတစ်ခါခါကျတော့အရန်စားတယ်အရန်ပေါ့နော်နေထွက်တာတို့ဘာတို့အရန်စားကောင်းတယ်ပေါ့နော်ဥမာ shooting ဆိုလို့ရှင်လည်းအဲ့လိုစားတော့ season ပေးတတ်တဲ့လူတွေနဲ့တွေ့ဝိုင်းဟာနေရောညောဟာနေကင်းဆိုလဲရောက်လာပြန်ပြီရောက်လာစားစားအဲ့လိုမျိုးပေါ့ကိုယ့်နကုတ်ဆိုအလုံးမအားတော့မဝယ်ပြစ်ဘူးသွားပြီးတော့မမာပြစ်ဘူးတို့တွေကလာပြီးကိုယ်လည်းစာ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 းဆိုင်ဆိုင်နဲ့လူက3လပေါင်လောက်3လ5ပေါင်လောက်တက်လာပြီဆိုလို့ရှိရင်အဝတ်စားဝယ်ရတာလူတွေမြင်မှတော့အရင်ကြီးဝါဝါတာမဟုတ်ပေမဲ့အဝတ်စားဝယ်ရတာဟိုကိုယ့်ကိုယ်ရင်းကြည့်မှုလည်းမရှိတော့ဘူးနောက်ပြကြတော့ဟိုကြက်ကြက်ထုတ်ထုတ်ကြီးနဲ့ဝတ်လို့ဝတ်စားမလှဘူးဗမာဝတ်စုံဆိုလဲဟိုကောက်ငင်းထုတ်လို့ဖြစ်နေတယ်အဲဟိုလိုမျိုး fancy ဝတ်စုံဆိုလို့ရှိရင်လည်းဟိုအဲ့လိုမျိုးလေးခါလွတ်တာလေးတွေပါဝတ်ချင်တယ်လေအဲ့လိုဝတ်လို့မရတော့အခါကြတော့လည်းအဖုံးဖိဝတ်ရတာပေါ့နော်အဲ့လိုမျိုးပေါ့၄-၅ပေါင်လောက်တက်လာရင်ကိုဒုက္ခရောက်တယ်